အားလုံးပဲမင်္ဂလာပါမြန်မာကိုဖိုင်ဒီဖန်နေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ညီကိုတို့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့မြန်မာပြည်ကတိုက်ချက်ကောင်းရအစီအစဉ်တွေကဘယ်လိုကြီးဆိုတဲ့တိုက်ချက်ကောင်းတကောင်အကြောင်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီအကြောင်းအရာကိုတော့ကိုလက်ကျော်စွာရေးသားထားတာဖြစ်ပါတယ်သူ့မူရဲ့မြေစာတိမပြောခင်သူ့ကိုတွေးခဲ့တဲ့ဝိုင်းကနေစပြီးပြောပြရစေ။စတာအခါကောင်းနေစဉ်ကျွန်တော်ဝိုင်းအစကနေအဆုံးထိတပတ်မှမပြတ်ခဲ့ပါဘူး။အပတ်တိုင်းလောင်းတိုင်းနိုင်နေတော့စနေနေ့ရောက်တာနဲ့တငယ်ချင်းတယောက်ကိုဘီယာအဝတ်တိုက်နေသားကပေးအဖော်အဖြစ်ခေါ်ပြီးဝိုင်းသွားခဲ့ပါတယ်။တငယ်ချင်းကလည်းအလုပ်မရှိတာကြောင့်လည်းပါပါတယ်။စနေတရက်မှာတော့ဝိုင်းမှာကျွန်တော်တငယ်ချင်းကြက်တဲ့တစ်ချိန်မှာကျွန်တော်စီရောက်လာမဲ့ပဇွန်ကြီးဆိုတဲ့ကြက်တော့ကြက်ကတ်ကြပါတယ်။ပွဲစားတော့ကျွန်တော်တငယ်ချင်းကြက်ကအမိုက်ခြေကောင်းကိုမှနှုတ်နဲ့ကြက်ပုတ်ကတော်တော်လေးကောင်းပါတယ်။ဒါပေမဲ့ပဇွန်ကြီးကကတ်လိုက်ရင်ချော့လိုက်ရှော်လိုက်ဖြတ်တားလိုက်စောင်းပုတ်လိုက်ဝေးရင်ဗလာရှည်သုံးကခြေပါဝါပြင်းပြင်းနဲ့ပုတ်ချလိုက်တဲ့တစ်ဖက်ကျက်လုံးဝခွင့်မရပါဘူး။ပဇွန်ကြီးကငုတ်ကလည်းကြခြေရလည်းကောင်းတငယ်ချင်းကြက်ကလမ်းကလည်းမတွေ့ဆိုတော့မကြပါဘူးကောက်ပေးလိုက်ရပါတယ်။အဲ့ဒါနဲ့ပဇွန်ကြီးကိုအကြိုက်တွေပြီးဈေးမေးကြည့်တော့တစ်ဖက်ကျက်ရှင်ကမရောဘူးလို့ပြောပါတယ်။နောက်နေ့တတိယနေ့ကျကျက်ပွေးတဲ့ကလေးတွေကိုပြန်တွေ့တဲ့အခါမေးကြည့်တော့ရောင်းမယ်ဆိုတာနဲ့အခြားသူတစ်ထည့်ပေါသွားမှစိုးရိမ်လို့တခါတည်းဝယ်ယူလိုက်ပါတယ်။အဲ့ဒီနေ့ကမှောင်နာနဲ့ကျက်တိုင်အိမ်မှာတငယ်ချင်းနဲ့ညိုက်ခါမနေ့၄နာရီခွဲလောက်ထပြန်လာပြီးအိမ်ရောက်တော့ကျက်ကိုချင်းနဲ့ထည့်ထားလိုက်ပါတယ်။အိမ်ရောက်တော့ကျက်ကချင်းကြောက်ပြီးကျက်ပေါက်ကိုတော့ခံမခွတ်တော့ပါဘူး။ဘဇုံကြီးကကျွန်တော်ကြည့်တဲ့ဝိုင်းအပါဝင်၃ဝိုင်းနိုင်ထားပြီးသားဖြစ်ပြီးအမွှေးလဲစမ်းအပေါင်းအတောင်ဘာမှကျိုးပဲ့ပစ္စည်းနေရမျိုးမရှိပါဘူး။ဒါနဲ့ကျွန်တော်ကြက်ကိုပြစ်ထားလိုက်ပြီး3လကျော်4လအကြာကြက်စိတ်ပြန်တင်းတန်းလေးထိုးတာချိန်မှာအချင်းချင်းခြေပြန်ဆွဲပြီးကြည့်တော့3ချိန်လောက်ပတ်ချလဲအောင်အခုတ်ခံရပေမဲ့မပြီးတော့ကြက်စိတ်ကြက်သေးကတော့စိတ်ချပြီဆိုတာသိလျက်ရပါတယ်။ချင်းလောင်ချန်လောင်တာကိုတင်ငယ်စိတ်ဝင်တဲ့သဘောမျိုးဖြစ်နေတာတွေ့ရပြီးဘေးရွာကကြက်ကြော်တကောင်လာတိုက်တော့အဲ့ခံလိုက်တာငါးစားခုတ်ပြီးအသာရနိုင်လိုက်ပါတယ်။ဒီလိုနဲ့ပဇွန်ကြီး9ဝိုင်းအနိုင်ရရှိနေချိန်မှာအေအဝေးတိုင်းဝါခင်မမျိုးရှိကိုတန်းထိုက်ကကျမထားသည့်အချိန်နဲ့ကျွန်တော်ငွေချစ်အခက်ခဲဖြစ်နေတာရဲ့အကြောင်းဝယ်ရင်းဈေးထက်လျှော့ပြီးရောင်းပေးလိုက်ပါတယ်။ကျက်ရဲ့အကြောင်းကိုတေချာပြောပေးလိုက်ပြီးချင်းလောင်ချန်လောင်တာကိုမကြိုက်ကြောင်းတတော်တဖထားတိုက်လို့ရတော့ဝိုင်းမှာသွေးတလိပ်မှန်ကြောင်းပြောပေးလိုက်ပါတယ်။ဒါနဲ့သူ့စီရောက်တော့မတိုက်ရသေးတာနဲ့ပြစ်ထားရင်ကနေဆိုင်ကယ်တိုက်အတောင်လေးကျွတ်ပြီးခြေစမ်းလေးပါကောက်သွားခဲ့ရပါတယ်။တားဖောက်ပြစ်ထားရင်ခွက်လက်ချတိုင်းခြေနေရာကောင်းကောင်းနဲ့ခွက်ချလို့တစ်ဖက်ကျက်တွေမခံနိုင်ဘူးဟုအကြောင်းပြန်ကြားရပါတယ်။အဲ့လိုနဲ့တိုက်ခါနီးဥမျိုးကျက်နဲ့ခြေကြော်တော့အတောင်ရင်အတက်ထောက်မန်းဝင်ပြီးထက်နိုင်ရပြန်ပါတယ်။အနာပြောက်ပြီးပြန်ကောင်းလာတော့ခြေကြော်ထိုးကြည့်တာပထမတစ်ကောင်မခံနိုင်လို့နောက်တစ်ကောင်ထက်တိုက်တာနောက်တစ်ကောင်လည်းမခံနိုင်အောင်ခုတ်ပစ်လို့ကိုတန်းရောကိုတန်းထိုက်ပါအကြိုက်တွေ့ကြတယ်လို့ပြောပါတယ်။ဒီလိုနဲ့ဘေးရွာကလာတိုက်တဲ့ရွယုံကျက်ကို15ကျက်သားလောက်အကြီးပေးပြီး4သိန်း5သိန်းအောက်ကခန်းချတာအသာရနိုင်ပြန်ပါတယ်။ဒီပွဲကတော့ပဇွန်ကြီးရဲ့6ဝိုင်းမြောက်အနိုင်ရရှိတဲ့ပွဲလေးဖြစ်ပါတယ်။အနီးနားရွာတွေမှာသူတို့အဖွဲ့ကြက်တိုက်ရကြက်လာတော့ညောင်တုံးကိုသွားတိုက်ဖို့ပြင်ဆင်နေရင်ခြံထဲထည့်မွေးတော့အပြင်ကကြက်ကိုစိမ့်လို့လှုပ်မွေးရပြန်ပါတယ်။ကြက်ကမူလခုတ်ပတ်တဲ့အသာတင်ပြီးနည်းနည်းအဝေးသားဖြစ်နေခဲ့ပါတယ်။ညောင်တုံးဝိုင်းရောက်တော့ဒေဒီရဲ့ကိုမောင်မောင်အဆိုင်နဲ့လရင်18သိန်းလှော့ရပြီးသူကခုံအငေါ့မြင့်ကိုကအဝဲစင်ကိုအားအနှဲငယ်စီးပြီးတော့ကြက်လှော့လိုက်ကြပါတယ်။တဖက်ကျက်ကရန်ကုန်နှစ်ဝိုင်းမှာနှစ်ဝိုင်းသလုံးအသေးခွတ်ထားတော့အပေါ်ကြီးနဲ့သူတို့ကျက်အပေါ်ယုံကြီးကျက်အပြည့်နဲ့တသိန်း2000အထိအထက်ကြီးပေးကြပါဗါးသူကျက်ရောကိုကျက်ပါထင်သလောက်မခွတ်နိုင်မဲ့အချိန်တော်ကြာသည့်အထိကျက်ယူရပါတယ်ဒီနေရာမှာပြောချင်တာကခြံကြောက်ချင်းကြောက်တဲ့ကျက်တကောင်ရဲ့သွေးတလိပ်ဟာဝိုင်းအတွင်းမှာစေမတုံစေမကူပဲသွေးတလိပ်စိတ်တဲ့မှန်ကြောင်းပြသနိုင်ခဲ့ပါတယ်ဒါ့ကိုဘာကြောင့်ပြောရသလဲဆိုရင်ကျက်တရဲ့သဘောဝအပြုမူအနေအထိုင်အမူအကျင့်နဲ့၎င်းတို့မနှက်သက်မကြိုက်တာတွေရှိတတ်တယ်ဆိုတာသတိချက်နမူနာထားနိုင်မှုအတွက်ပြောရခြင်းဖြစ်ပါတယ်အဲ့ဒီပွဲမှာကျက်မခေါ်လို့3နာရီလောက်ကြာသွားပြီးနောက်ဆုံးမှလရင်လက်ပြား100ကျော်ဖြင့်9ဝိုင်းမြောက်အနိုင်ရရှိခဲ့ပါတယ်အိမ်ပြန်ရောက်ပြီး3ရက်မြောက်နေ့မှာအနာရှိန်စပြလာပြီးဂရုတစိုက်ကူတာပေးခဲ့ပေမဲ့9ရက်မြောက်မှာအနာရှိန်ဆေးရှိန်တွေကြောင့်ပဇွန်ကြီးတေဆုံးသွားခဲ့ပါတယ်။ပဇွန်ကြီးကပန်းတိုင်သူပန်းရှင်တိုင်းတွေအလုအကျွေးပြုပြီးခေါင်းညှိုးပေးတဲ့ကြက်တကောင်ဖြစ်ခဲ့ပါတယ်။သူနဲ့ရရှိတဲ့မျိုးဆက်အဖြစ်မြင်းနှစ်ကောင်ပဲကြံရက်ခဲ့ပြီးနောက်ဆုံးပန်းရှင်ကိုတန်းထိုက်လက်ထဲမှာစက်နာကြလို့ကျမလေးနှစ်ကောင်နဲ့အဖလေးတကောင်ပဲကြံရက်ခဲ့ပါတယ်။ပ
ဘာပဲပြောပြောပဇွန်ကြီးကလက်ဝဲပန်းဆိုင်သူပန်းရှင်တိုင်းတွေအကျိုးပြုအကျိုးပေးတဲ့ချက်ကောင်းတကောင်အဖြစ်ယင်းထဲမှာထာဝရရှိနေမှာဖြစ်ပါကြောင်းမြမပြည်ကတက်ချက်ကောင်းများအစီအစဉ်မှာတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာအားလုံးပဲဒီနေ့နှစ်သက်မလို့ကျွန်တော်ယုံကြည်ပါတယ်ကြည့်ရှုပေးသူအားလုံးလည်းတို့ကျေးဇူးတင်ရှိပါတယ်